Hello အားလုံးပဲမင်္ဂလာပါ MNGDC Community နဲ့ YouTube Channel မှာကြိုဆိုပါရစေညီမတို့ရဲ့ MNGDC Community နဲ့ YouTube Channel ကို Subscribe မလုပ်သေးဘူးဆိုရင် Subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်ညီမဒီနေ့ပြပြပေးမယ့်သင်ခန်းစာကတော့ National Logo Business သင်ခန်းစာဖြစ်ပါတယ်ကျွန်တော်ဒီလိုမျိုး National Logo တစ်ခုကိုလောက်ပြပေးသွားမှာဖြစ်ပါတယ်ဒီလိုမျိုး select တက်ယူလိုက်ပါမယ် File လေးမှာရှိတဲ့ New Keyboard ကဆိုရင်တော့ Control N ဝင်နေပေးရပါတယ်Fee နဲ့မှာပို့တိုရလိုက်ပါမယ်ဆဲဆေးလိုက်ပါမယ်ဝိုင်းမှာတော့ရှစ်ထလိုက်ပါမယ်ဟိုင်းမှာလည်းနံပါတ်ရှစ်ထလိုက်ပါမယ်ပြီး inches အစုရှင်းမှာ300ထပ်ပါမယ်ပြီးရင် inches ကလာမောက်မှာ RGB ကလာထပ်ပါမယ်ပြီးမှတော့ FA ထပ်ပါမယ် background contrast မှာတော့ဝက်ကိုရွေးလိုက်ပါမယ်ပြီး space မှာတော့ square pixel ကိုထပ်ပါမယ်ပြီးရင်ဒီစရဲလေးကိုအမေပေးရှင်တယ်ဆိုရင်တော့အဲ့မှာမိမိနဲ့တဲ့အမြင်ကိုရေးထည့်ပြရပါတယ်ဒီမှာ national logo စပင်းပြလိုက်ပါမယ်ပြီးရင် key ကိုနှိပ်ပါမယ်ဒီမျိုးဆွဲရရလိုက်ပြီဆိုရင်တော့ဒီဇိုင်းလေးမှာ guide လေးဖော်လိုက်ပါမယ် view beauty မှာရှိတဲ့ show မှာ guide မှာအမြင်ရှိပြလိုက်ပါမယ်ပြီးဒီမှာပိုင်တိုးယူပါမယ်ပိုင်တိုးကီဘကဆိုရင်တော့ P ကိုနှိပ်ပြရပါတယ်ဒီမှာတော့ shift ကိုရွေးထားပါမယ် stock မှာတော့ဒီမှာ no color ထည့်လိုက်ပါမယ်ဒီမှာ fit မှာနေတဲ့ color ရွေးထည့်ပြရပါတယ်ဒီမှာ color အစင်းအောင်ကိုပဲထည့်လိုက်ပါမယ်ဇုံးဝင်နေရှိလိုက်ပါမယ်ဒီမှာစားစမဲ့နေရာလေးမှာကလေးချက်လိုက်ပါမယ်ပြီးရင်ကြည့်ထားပါမယ်ဒီမှာ bleeding option နဲ့ပါမယ် gradient overlay နဲ့ color ပြလိုက်ပါမယ် gradient overlay မှာအမြင်ရှိပြလိုက်ပါမယ်ပြီးရင် color ရွေးလိုက်ပါမယ်ခွေလိုက်ပါမယ်ဒီမှာလည်း color ရွေးလိုက်ပါမယ်အစင်းရွေးလိုက်ပါမယ် okay နဲ့ပါမယ် okay နဲ့ပါမယ်ဒီမှာ stem မှာတော့ linear ထားပါမယ် angle မှာတော့ cos degree ထားပါမယ်ဒီနေ့မှထည့်လိုက်ပါမယ်ပြီးရင် okay ဝင်ထည့်လိုက်ပါမယ်ပန်တိုးကိုထည့်ယူပါမယ်ပန်တိုးကီဘကဆိုရင် P ကိုနဲ့ပြရပါတယ်စားစမဲ့နေရာလေးမှာကလစ်ရှင်းလိုက်ပါမယ်ပြီးဒီပေါ်နဲ့အမဲလေးကိုကီဘမှာရှိတဲ့အတန်နဲ့ဖြစ်လိုက်ပါမယ်ဒီပေါ်နဲ့အမဲကိုလည်းကီဘမှာရှိတဲ့အတက်လေးကိုဖိပြီးဒီအလေအမဲလေးကိုကလစ်ရှင်းလိုက်ပါမယ်ကီဘကအတက်လေးကိုဖိပြီးဖြစ်လိုက်ပါမယ်စမရဲစမဲစတဲ့နေရာမှာဆိုရင်တော့ဒီတော့0ပုံစံနဲ့ပုံဖြစ်ပါတယ်ပြီးရင်ကလစ်ရှင်းနေပြီးလွယ်တဲ့ပုံစံကိုပြုလုပ်ပြလိုက်ပါမယ်ပြီးနမှာကီဘက control လေးကိုဖိပြီး select ပြလိုက်ပါမယ်နမှာ cover share ပိုင်တို့ယူပါမယ်ဒီမဲလေးကိုနည်းနည်းဆွဲဆင်းလိုက်ပါမယ်ကီဘက control လေးကိုဖိပြီးပြလိုက်ပါမယ်ဒီနေ့မှထည့်လိုက်ပါမယ်ပြီးရင်ကြည့်ထားပါမယ် gradient option နဲ့ပါမယ်ဒီမှာပြီးရင် gradient overlay နဲ့ color ပြလိုက်ပါမယ် gradient overlay မှာအမြင်ရှိပြလိုက်ပါမယ်မှာ color ရွေးပါမယ် color stock ကိုကလစ်ရှင်းလိုက်ပါမယ်ပြီးရင်ဒီမှာနေတဲ့ color ကိုရွေးထည့်ပြရပါတယ်
OK ကိုနှိပ်ပါမယ်ပြီးရင် OK ကိုနှိပ်ပါမယ် OK ကိုညှပ်လိုက်ပါမယ်ဒီမှာတော့ Blend မောင်းမှာတော့နာမည်ထားပါမယ် Opacity မှာ100ထားပါမယ် Angle မှာတော့ cos degree ပဲထည့်လိုက်ပါမယ် Style မှာတော့ linear ကိုထားပါမယ်ဒီမှာ Skin မှာ120ထည့်လိုက်ပါမယ်ဒီနောက်မှာထည့်လိုက်ပါမယ်ပြီးရင် OK ကိုညှပ်လိုက်ပါမယ် Control G နဲ့ layer ပို့လိုက်ပါမယ် Control G ပြီးရင် Control T ကိုနှိပ်ပါမယ် sorry Control Z နဲ့ပဲဆက်လိုက်ပါမယ်Control G နဲ့ layer ပို့လိုက်ပါမယ်ပြီးရင် Control T ကိုနှိပ်ပါမယ်ဝေးချက်ထည့်လိုက်ပါမယ်ဒီမှာတောင်းကနေဝေးချက်ထည့်ပြလိုက်ပါမယ်ဒီမှာဒီပုံလေးကိုနည်းနည်းရှင်းလိုက်ပါမယ်ပြီးရင်အမှတ်ရှိပြလိုက်ပါကီယိုဘကဆိုရင်တော့ enter copy ရပါတယ်ပုံလေးမှာ click ရှေ့ရှာပါမယ်မောက်ပြီးရွှေ့လိုက်ပါမယ်ဇုံကိုနည်းနည်းရှင်းလိုက်ပါမယ်အမှတ်ရှိပြလိုက်ပါမယ်ပြီးရင်မှာစာရေးရန်အတွက် horizon တက်တူယူပါမယ်ကီဘုတ်ကဆိုရင်တော့ဒီကိုနှိပ်ပြရပါတယ်ဒီမှာစာလုံးဖုန်းမှုစရေးပါမယ်ဖုန်းမှုစရေးတဲ့အမျိုးရှိပါတယ်အမေနဲ့တက်ပုံစံကိုယူပြရပါတယ်ဒီမှာဒီဖုန်းမှုစရေးကိုယူလိုက်ပါမယ်ပြီးရင်ဒီနောက်မှာတော့ဘုတ်ကိုယူလိုက်ပါမယ်ဘုတ်ကိုယူလိုက်ပါမယ်ပြီးရင်စာလုံးဖုန်းကလာယူပါမယ်ဖုန်းကလာမှာဒီမှာအစင်းရင်းဝင်ချလိုက်ပါမယ်OK ကိုနှိပ်ပါမယ်စာလုံးဖုန်းဆက်မှာလိုက်နေမှာခုနှစ်စင်းညှစ်ထလိုက်ပါမယ်ပြီးရင်ရေးမယ့်နေရာလေးမှာ click ရှေ့ချလိုက်ပါမယ်အဲဒီမှာစာရေးလိုက်ပါမယ်ပြီးရင်အမှတ်ရှိပြလိုက်ပါကီယိုဘကဆိုရင် enter copy ရပါတယ်မူတူယူပါမယ်စာလုံးကိုနည်းနည်းရှုံးလိုက်ပါမယ်ဒီစာသားလေးကိုကီယိုဘကရှစ်ဖီလီကိုပြနည်းနည်းပြိုးလိုက်ပါမယ်ပြီးရင်အမှတ်ရှိပြလိုက်ပါမယ်အမှတ်ရှိပြလိုက်ပါမယ်ပြီးရင် Control G နဲ့နေရာပို့လိုက်ပါမယ် Control G Stop ထိပါမယ်ဒီမှာ FS ကိုနှိပ်ပါမယ်ပြီးရင် Stop ကိုနှိပ်ပါမယ် Stop မှာ color ကိုတော့အနည်းရောင်ရွေးလိုက်ပါမယ် OK ကိုနှိပ်ပါမယ်ဒီမှာ Stop စိုက်မှာတော့50ထည့်လိုက်ပါမယ်ပြီးရင် OK ကိုနှိပ်ပါမယ်ဒီနေရာလေးကိုမျိုးလုံးမချလိုက်ပါမယ်ပြီးရင်ဒီ copy ပေါ်တဲ့နေရာလေးမှာရေးထားပါမယ်ဒီမှာ convert to smart object ပြုလုပ်ပါမယ်ပြီးရင် keyboard က control လေးကိုဖြည်းဖြည်း selection ပြလိုက်ပါမယ်ပြီးရင်ဒီနေရာကိုဖြတ်လိုက်ပါမယ်ဒီနေရာသုံးခုကို keyboard မှာရှိတဲ့ shift key လေးကိုဖြည်းဖြည်း select ပြလိုက်ပါမယ်ပြီးရင်ရေးထားပါမယ် restyle နေရာလုပ်ပါမယ် restyle နေရာကို click နဲ့နှိပ်လိုက်ပါမယ်ပြီးရင်ဒီ selection ဝင်တဲ့နေရာလေးကို keyboard မှာရှိတဲ့ delete နဲ့ဖြတ်လိုက်ပါမယ်ဖြတ်မဲ့နေရာလေးမှာ select ပြရပါမယ် shift 2 နေရာလေးကို select ပြလိုက်ပါမယ်ပြီးရင် delete နဲ့ဖြတ်လိုက်ပါမယ်ဒီမှာလည်း delete နဲ့ဖြတ်လိုက်ပါမယ်ပြီးရင်ဒီမျိုးလုံးမိတ်တဲ့နေရာလေးကိုမျိုးလုံးပြင်ဖွင့်လိုက်ပါမယ် Control D နဲ့ selection ဖြတ်လိုက်ပါမယ်ပြီးရင်ဒီနေရာလေးတွေကို keyboard မှာရှိတဲ့ shift key ကိုဖြည်းဖြည်း select ပြလိုက်ပါမယ်ပြီးရင် Control G ဆိုပြီး group ပြလိုက်ပါမယ် Control G ဒီမှာတောင်းကနေရှုံးပြလိုက်ပါမယ်အမှန်ရှိပြလိုက်ပါမယ်ပြီးရင် elist 2ဝီပါမယ် keyboard ကဆိုရင်တော့ U ကိုနှိပ်ပြရပါတယ်
မှာဖင်းမှာကလာရွေးလိုက်ပါမယ်ကလာမှာတော့အစင်းရောင်ရွေးလိုက်ပါမယ်စတော့မှာတော့ no ကလာထပ်ပါမယ်ဒီမှာ shift ကိုရွေးထပ်ပါမယ်ပြီးရင် keyword က alternate shift ကိုဖိပြီးအဝိတ်တွေဆက်လိုက်ပါမယ်မူတူယူပါမယ်မူတူနဲ့ရွှေ့လိုက်ပါမယ်ဒီမှာ opacity လျှော့လိုက်ပါမယ်ဒီပုံလေးကအပေါ်နေကျန်လိုက်ပါမယ်keyword က alternate ကိုဖိပြီးနည်းနည်းရှင်းလိုက်ပါမယ်ပြီးရင်အမဲရှိပြလိုက်ပါမယ် control G နဲ့ layer ပို့လိုက်ပါမယ် control G ဒီမှာတောင်းကနေနည်းနည်းရှင်းလိုက်ပါမယ်ပြီး edit ဝင် layer လေးကို keyword မှာရှိတဲ့ control လေးကိုဖိပြီး selection ပြလိုက်ပါမယ်ပြီးရင်ဒီ edit ဝင် copy layer လေးမှာ click ထား extend layer လုပ်ပါမယ် extend layer ကို click ရှင်းလိုက်ပါမယ်ပြီးရင် selection ဝင်တဲ့နေရာလေးကို delete နဲ့ဖြတ်လိုက်ပါမယ်ဒီ layer ကိုတော့ဖို့ဆိုရင်တော့ဖြတ်လိုက်ပါမယ် control D နဲ့ selection ဖြတ်လိုက်ပါမယ်ပြီးရင်ဒီမှာ opacity မှာ100ပြင်ချလိုက်ပါမယ်ပြီးရင်ဒီမှာ effect ထည့်ပါမယ် click select ပေးပါမယ် fs ကိုနှိပ်ပါမယ်ပြီးရင် bleeding option နှိပ်ပါမယ်ဒီမှာ bback inverse မှာ image ပြလိုက်ပါမယ်ဒီမှာ depth မှာနည်းနည်း short လိုက်ပါမယ် depth မှာ100ထည့်လိုက်ပါမယ်ဒီမှာ size မှာတော့40ထပ်ပါမယ် soft မှာတော့2တော့ထည့်လိုက်ပါမယ်ဒီမှာ style မှာတော့ inner view ရေးပါမယ်ဒီနောက်မှာတော့ smoke ကိုရွေးထပ်ပါမယ်ပြီးရင် OK နှိပ်ပါမယ် control G နဲ့ layer ပို့လိုက်ပါမယ် control G ပြီးရင်ဒီမှာတောင်းကနေနည်းနည်းရှုံးလိုက်ပါမယ်အမဲရှိပြလိုက်ပါမယ်ပြီးရင်ဒီမှာ stock ထည့်ပါမယ်ဒီမှာဒီအဖက်ကို click နဲ့ရှင်းလိုက်ပါမယ်ပြီးရင် stock မှာအမဲရှိပြလိုက်ပါမယ်ဒီမှာ stock color မှာတော့ဒီအနေနဲ့ဝေးထည့်လိုက်ပါမယ် OK နှိပ်ပါမယ်ပြီးရင် keyword မှာရှိတဲ့ control လေးကိုဖိပြီး selection ပြလိုက်ပါမယ် sorry control Z နဲ့ပြဆွလိုက်ပါမယ် control Z ဒီမှာ go one layer လေးကို control G နဲ့ layer ပို့လိုက်ပါမယ်ပြီးရင် stock ထည့်ပါမယ်ဒီမှာ fs ကိုနှိပ်ပါမယ် stock ကိုနှိပ်ပါမယ်ဒီမှာ stock မှာ color ကိုအနည်းအောင်ရွေးလိုက်ပါမယ် OK နှိပ်ပါမယ် stock size မှာတော့ဒီမှာ50ထည့်လိုက်ပါမယ် OK နှိပ်ပါမယ်ပြီးရင် key ထောက်ပါမယ်ဒီနောက်မှာ convert to smart object ပြုလုပ်ပါမယ် convert to smart object ကို click ရှင်းလိုက်ပါမယ်ပြီးရင်ဒီ go one layer လေးကိုမျိုးလုံးမကျလိုက်ပါမယ် keyword မှာရှိတဲ့ control လေးကိုဖိပြီး selection ပြလိုက်ပါမယ်ပြီးရင်ဒီ layer ကိုဖြတ်လိုက်ပါမယ်ပြီးရင်မှာ erase one copy 2 layer လေးကို click ရှင်းလိုက်ပါမယ်ဒီနောက်မှာ selection ဝင်တဲ့နေရာလေးကို delete နဲ့ဖြတ်လိုက်ပါမယ် keyword မှာရှိတဲ့ delete ကိုညှပ်လိုက်ပါမယ်ပြီးရင် control D နဲ့ selection ဖြတ်လိုက်ပါမယ်ဒီမျိုးလုံးမရတဲ့ layer လေးကိုပြန်ဖွင့်လိုက်ပါမယ်ပြီးရင်ဒီ layer လေးအကုန်လုံးကို keyword မှာရှိတဲ့ shift key ကိုဖိပြီး select ပေးလိုက်ပါမယ် control G နဲ့ group ဖွင့်လိုက်ပါမယ် control G ပြီးရင်နည်းနည်းရှုံးလိုက်ပါမယ်ပြီးရင်အမဲရှိပြလိုက်ပါ keyword ကဆိုရင်တော့ enter copy လိုက်ရပါတယ်ဒီမှာဒီ gun လေးကိုဖြောက်ချင်တယ်ဆိုရင်တော့ view ထဲမှာရှိတဲ့ show ကိုနှိပ်ပါမယ် show မှာ gun မှာအမဲရှိဖြုတ်လိုက်ပါမယ်ပြီးရင်နောက်က background color လေးပြုလုပ်ပါမယ်ဒီမှာ key ရဲ့ new fill adjustment layer ကို click ရှင်းလိုက်ပါမယ်ပြီးရင် gradient ကိုရွေးလိုက်ပါမယ်ဒီမှာ color ရွေးလိုက်ပါမယ်ဒီမှာ color ကိုအနည်းအောင်လေးရွေးလိုက်ပါမယ် OK ကိုနှိပ်ပါမယ်ဒီမှာတော့ color ကိုအဖြူအောင်လေးရွေးလိုက်ပါမယ် OK ကိုနှိပ်ပါမယ်ပြီးရင် OK ကိုနှိပ်ပါမယ် style မှာလည်းမှာလင်းနေရောင်ရွေးထားပါမယ် angle မှာတော့ cos degree ထားပါမယ် scale မှာနည်းတင်လိုက်ပါမယ်ပြီးရင် OK ကိုနှိပ်ပါမယ်ဒီမှာဒီ layer လေးကို good to layer အောက်မှာထည့်လိုက်ပါမယ်
ပြီးရင်မှာဟိုစတဲ့တိုက်တူယူပါမယ်ကီယောဘကဆိုရင်တော့ဒီကိုနေပြရပါတယ်စာလုံးဖောင်းဆက်မိုင်းနဲ့မှာ30ထလိုက်ပါမယ်ပြီးရင်ညနေမှာကတိချက်ရှာပါမယ်ဇာရေးလိုက်ပါမယ်ပြီးရင်အမရှိပြလိုက်ပါမယ်ကီယောဘကဆိုရင်တော့ enter copy ရပါတယ်ဒီပုံလေးကိုတစ်ချက်လိုက်ကြည့်ပါမယ်ပြီးရင်အမရှိပြလိုက်ပါမယ်နောက်မှာစာလုံးဖောင်းကလာပြောရှင်တယ်ဆိုရင်ပြောပြရပါတယ်ကတိချက်ရှာပါမယ် control a နဲ့ select ပြလိုက်ပါမယ်မှာကလာမှာတော့အဖြူရောင်ရွေးလိုက်ပါမယ်အဖြူနဲ့ပါမယ်စာလုံးဖောင်းဆက်မိုင်းနဲ့မှာ28ထလိုက်ပါမယ်ပြီးရင်အမရှိပြလိုက်ပါမယ်ကီယောဘကဆိုရင်တော့ enter copy ရပါတယ်မူတူယူပါမယ်ပြီးဒီစာလေးနဲ့ဝင်နေရှုံးလိုက်ပါမယ်ဇုံးဝင်နေရှင်းလိုက်ပါမယ်ပြီးရင်အမရှိပြလိုက်ပါကီယောဘကဆိုရင် enter copy ရပါတယ်ဒါဆိုဒီလိုမျိုး national logo လေးတွေပြောချင်နေမလို့မျှော်လင့်ပါတယ်ညွှန်ရဲ့ဒီသင်ခန်းစာကိုကျန်တဲ့တက်တယ်ဆိုရင်တော့ like and subscribe လေးလုပ်သေးပါအောင်တော့ကြည့်ရှုပြီးတဲ့အတဲအားလုံးကိုကျေးဇူးတင်ပါတယ်